Okay ကျွန်တော်ဒီနေ့ Windows 10 Pro Professional ပေါ့နော်အဲ့ဒါတင်နည်းလေးကိုကျွန်တော်ပြပါမယ်ဒါလေးပေးလိုက်မယ်နော်ဒါလေးပေးလိုက်မယ်ဘယ်ကနေစမလဲဆိုတော့ကအရင်ဆုံးကွန်ပျူတာထဲမှာ Windows boot device ဖြစ်တဲ့ memory stick လေးကိုအရင်ထိုးထည့်ထားမယ် USB stick ပေါ့ထိုးထည့်လိုက်မယ်ထိုးထည့်ပြီးလို့ရှိရင် Windows ကို restart လုပ်မယ် Windows ကို restart လုပ်မယ်Windows restart ဖြစ်နေတဲ့အချိန်မှာ boot device ကိုရွေးမယ် F12 လေးကိုနှိပ်ထားမယ် F12 မှာ F12 boot menu ဆိုတာလေးပါလိမ့်မယ် F12 လေးကိုနှိပ်ထားမယ်နှိပ်လိုက်ပြီနှိပ်လိုက်လို့ရှိရင်ကိုယ့်စီမှာတက်ထားတဲ့ hard disk တွေပါရင်းညာတွေအကုန်ပေါ်နေလိမ့်မယ် Okay ဒါက USB hard drive အဲ့ဒါဘာလဲဆိုတော့ Windows software ထည့်ထားတဲ့ USB ပေါ့နော်ဒါကတော့ကိုယ့်ဆက်ထဲမှာရှိတဲ့ hard disk ပါဒါလည်းကိုဆက်ထဲမှာရှိတဲ့ hard disk ပဲဒါကကြတော့ဗာလဲဆိုတော့ SSD colorful SL 500 256GB အဲ့ဒါက SSD ပါ hard disk ပါပဲ WDC ဆိုတာတော့ normal hard disk ပါအဲ့တော့ကျွန်တော်တို့က USB နဲ့ Windows 10မှာဖြစ်တဲ့အတွက်ကြောင့် boot device ကို USB ကို USB hard drive ကိုရွေးပေးလိုက်ပါမယ်နေပါပြီခဏဆော့ပါမယ်ဒီ Windows file ကိုသူ loading လုပ်ပါမယ်ကျွန်တော် USB bootable device လုပ်ပုံလုပ်နည်းလေးကိုကျွန်တော်ထပ်ပြီးတော့ထပ်တင်ပေးပါမယ်နော်ဒါလေးကတော့တည်တဲ့လူအတွက်ကတော့တကယ်လွယ်တဲ့ easy ကိုရမှာမတည်တဲ့လူအတွက်ကျတော့နည်းနည်းတော့ဟောဖြစ်တာပေါ့နော်အခုညီဖြစ်စေမှာပါတင်ပြီးသားတွေလည်းအများကြီးရှိမှာပါကျွန်တော်လည်းထပ်တင်တာပါ my language ကိုရေးမယ် my language is English ကိုရွေးလိုက်ပြီးလို့ရှိရင်အမ English United States US ပြီးလို့ရှိရင် next ကိုနှိပ်မယ်ပြီးလို့ရှိရင် install now ကိုနှိပ်မယ်တည်တဲ့လူတော့ကတော့တကယ်ကိုလွယ်ပါတယ် Windows 10တော့ဘာမှခက်ခဲတဲ့ကိစ္စမဟုတ်ပါဘူးလုံးဝမသိတဲ့လူအတွက်ကြောင့်လည်းခက်တယ်လို့ပေါ့နော်တကယ်ကြတော့မခက်ပါဘူးပြီးလို့ရှိရင် applicable notice and license ဘာညာပေါ့ abstract ပေါ့ abstract မလုပ်လို့ရှိရင် next မှာနှိပ်လို့မရအဲ့တော့ abstract ကို mark ပေး next ကိုနှိပ်ပြီးလို့ရှိရင်သူကအမှမေးမယ် update လုပ်မှာလားဒါမှမဟုတ်လို့ရှိရင် custom install window only advanced အဲ့ဒါနေပါလားဆိုတော့ update လုပ်မှာမဟုတ်ဘူး window ကိုအသစ်ကစတင်မှာဖြစ်တဲ့ကြောင့် install window only advanced ကိုနှိပ်မယ်နော်ဟိုက update လုပ်တာရှိပြီးသား window ကို update ထပ်လုပ်တာဒါဟိုအသစ်တင်မှာ install ပေါ့အမှားကိုရဲ့ဘယ် hard disk ပေါ်မှာတင်မလဲဆိုတာကိုရွေးပေးရမယ်အဲ့တော့အမှားတစ်ခုရှိတာကWindows မတင်ခင်မှာကို hard disk တွေရဲ့ space တွေဘာတွေကိုသိချာကြည့်ထားမယ်ကျွန်တော်ကတော့ SSD ကိုအခုမှအသစ်စိုက်ပြီးတော့ Windows 10မှာဖြစ်တဲ့အတွက်ကြောင့် SSD ကိုတစ်ခါတည်းရွေးထားလို့ရတယ်ဒါပေမဲ့ SSD မဟုတ်ဘဲနဲ့ကို့မှာရှိပြီးသား hard disk တွေတဲကမှ Windows ပြန်တင်မယ်ဆိုလို့ရှိရင်တော့ hard disk ရဲ့ space တွေဘာတွေကိုသိချာကြည့်ထားမယ်ဒီပြင်ဟာနဲ့ဟို data တွေရှိတဲ့ဟာပုံမှာမှားပြီးတင်ပြီးလို့ရှိရင် data တွေပြတ်ကုန်မှာဆိုလို့အဲ့ပြဿနာတစ်ခုတော့ရှိတယ်အဲ့တော့နည်းနည်းလေးတော့သတိထားပေးပါကျွန်တော်သိချာအောင်ကြည့်နေတာပါကျွန်တော် hard disk နဲ့မှားပြီးတော့ format ကင်ထားလိုက်မှာဆိုလို့အကုန်လုံးကုန်မှာဆိုလို့ကျွန်တော် data တွေလစ်ကုန်မှာဆိုလို့တေချာလေးကြည့်ရသေးတယ် okay ဒါဆိုတော့ချိန်သေးသွားပါပြီဘာလို့ဆိုတော့အသစ်ဖြစ်တဲ့ကြောင့် free space ကလည်း 238.5 total size ကလည်း 238အဲ့တော့စမယ်ဆိုလို့ရှိရင်သူက format မပါသေးဘူးမှာ unallocated space ဆိုတာဖြစ်နေတယ်အဲ့တော့ new ကိုနှိပ်ပြီးလို့ရှိရင်သူ့ရဲ့ size ကိုတတ်မယ် size ကတော့ရှင်းတယ်အကုန်ပဲဘာမှမလုပ်ထားဘူးဒါအကုန်ပဲဒီပုံမှာပဲအကုန်တင်မှာဖြစ်ကြောင်း partition မခွဲတော့ဒီမှာတကယ်လို့ဥပမာကိုကဟို100 GB လောက်နဲ့ပဲ Windows သုံးမယ်ဆိုလို့ရှိရင်ဒီမှာဘယ်လောက်ဆိုတော့ခု10ရာထောင်တောင်သိန်းဆိုလို့ရှိရင်2,400,000ပေါ့နော်2,400,000ဆိုလို့ရှိရင်240 GB ပေါ့240 GB တကယ်လို့ကိုက100လောက်နဲ့ပဲ Windows တင်မယ်100 GB လောက်မှာပဲ Windows တင်မယ်ဆိုလို့ရှိရင်3,000ရိုက်ထည့်ပြီးတော့apply လုပ်လို့ရှိရင်သူက100 GB တစ်ခုရမယ်ပို့တဲ့ဟာကို data ထည့်ဖို့အတွက်ရမယ်ကျွန်တော်ကမဟုတ်ဘူး Windows only ပဲထားမှာဖြစ်တဲ့ကြောင့်အကုန်လုံးပဲဘာမှမလုပ်တော့ဘူးเนาะ2,400,198 MB အဲ့ဒါကို apply လုပ်ချလိုက်တော့မယ် apply To ensure that all Windows features work correctly, Windows might create additional partition for system file. တို့ system file ခွဲပါလိမ့်မယ်တဲ့ okay နှိပ်ပေးလိုက်အဲ့ဒါသူအလုပ်လုပ်နေတယ်ခဏလေးစောင့်ပေးပါ okay အဲ့ဒါဆိုလို့ရှိရင်ဒီမှာရပြီနော်ဒီမှာရပြီဆိုတော့ partition 3ဆိုပြီးပေါ်လာတယ်
free မှာ total site ကလည်းဒါပဲဆိုတော့ဒီကောင်က SSD ဖြစ်တဲ့ကြောင့် format ရိုက်ချင်လည်းရတယ်မရိုက်ချင်လည်းရတယ် no problem စစ်ဖြစ်အောင်လို့ format ရိုက်ချင်လည်းရိုက်ပြီးလိုက် okay ကျွန်တော်ကတော့ format တစ်ချက်ရိုက်လိုက်မယ်မရိုက်ချင်လည်းရရနော် okay ဒါပါပဲနော်အဲ့တော့ကိုလိုချင်တဲ့ဟာကိုရပြီဆိုလို့ရှိရင် partition 3အဲ့မှာဒီမှာ format မရိုက်ခင်မှာ3တောင်တော့ဒီမြင့်အလုံးတွေကိုမှားပြီးတော့ select လုပ်ပြီး format ရိုက်ရင် data တွေကုန်မယ်နော်ကျွန်တော်တန်တန်သိပေးပါတယ်ဟုတ်ပြီကိုတင်မဲ့ဟာကိုခုရွေးလိုက်ပြီး total site 238 free space လည်း238 okay အပြီးလို့ရှိရင် next ကိုနှိပ်မယ် window တင်နေပါပြီ SSD ပေါ်မှာmemory stick နဲ့ USB stick နဲ့ window တင်တဲ့အတွက်ကြောင့်CD drive နဲ့ window တင်တာထက်တော့နည်းနည်းပိုမြန်မယ်လို့တော့ယူဆပါတယ်။ဘာဖြစ်လို့လဲဆိုတော့ကျွန်တော်တို့ခါတိုင်းဆိုလို့ချင်းဟိုအရင်ကဆိုလို့ချင်း normal hard disk တွေ SSD မဟုတ်ဘူး normal hard disk တွေမှာ hard disk တွေပေါ်ကို CD drive တွေက CD ကို DVD အခွေနဲ့data file တွေ window data file တွေကို copy ကူးတင်လို့ကြောင့်နည်းနည်းတော့ကြာတယ်ဗျ။ဒီကောင်ကကြတော့အခု SSD ပေါ်ကို USB stick နဲ့ data ကူးတင်တာဖြစ်တဲ့အတွက်ကြောင့်မြန်တယ်ဗျ။မကြည့်အခုဆိုမဲ့ 21% ကိုရောက်သွားပြီ getting files ready for installation 24% 25အရင်တော့အရန်ကြာတာတော်ကြာတာဒါတော့မှပဲ DVD writer ကကောင်းနေမှာเนาะ reading speed ကိုကောင်းနေဦးမှာအဲ့လိုမှမဟုတ်ဘူးဆိုလို့ရှိရင်အဲ့ 1% နဲ့ 2% နဲ့တော်နဲ့တက်မလာတော့အနည်းဆုံး Windows တစ်ခါတင်လို့ရှိရင်တော့ကြာတာတနားရီခွဲ2နာရီခါကျ3နာရီခါကျရှင်တင်နေနဲ့ရက်သွားတာတွေလည်းရှိတယ်အဲ့တော့အခုUSB stick ကနေပြီးတော့ Windows တင်တဲ့ဟာကမြန်တာပေါ့နော် data reading မှာဘာ error မှမရှိဘူးသူဒီတိုင်းပဲ copy ကူးတင်သွားဆိုတော့တော်မိုက်တယ် USB stick နဲ့ Windows တင်တာတော်မိုက်တယ်ပိုကောင်းတာ SSD ပေါ်မှာတင်တဲ့အတွက်ကြောင့် SSD ကလည်းwriting speed ကကောင်းတယ်ဆိုတော့မြန်တာပေါ့နော်ဘယ်လိုပဲဖြစ်ပါ normal hard disk ပေါ်တင်လဲ USB နဲ့ boot လုပ်တယ်ဆိုလို့ရှိရင် Windows တင်တယ်ဆိုလို့ရှိရင်မြန်ပါတယ် SSD ပေါ်ဆိုတော့ပုံမြန်တာပေါ့ပြီးတော့ SSD က Windows တက်တဲ့အခါမှာလည်းတအားမြန်တယ်ဗျအဲ့တော့ကျွန်တော်က SSD ကို Windows only အတွက်သုံးတယ် Windows တင်တဲ့ USB stick တခုရအောင်ဘယ်လိုလုပ်ရဆိုတာထပ်ရှင်းပြပါမယ်အဲ့ဒါလည်းမသိတဲ့လူတွေခက်တာပါသိတဲ့လူတွေကလည်းအရင်လွယ်ကူရိုးရှင်းပါတယ်အခုကျွန်တော်လုပ်တယ်ဆိုတော့လည်းမသိတဲ့လူတွေအတွက်ပဲကြည့်ရပြီးလုပ်တာမသိတဲ့လူတွေထပ်ပြီးရှိလာအောင်ပါပဲအဲ့အတွက်ကြောင့်ကျွန်တော်လုပ်တာပါတကယ်လို့နားမလဲတာရှိလို့ရှိရင်လည်း comment မှာပဲဖြစ်ဖုန်းဆက်ပြီးတော့ပဲဖြစ်မေးလို့ရပါတယ်ကျွန်တော်လူတိုင်းကိုသေးချာရှင်းပြမှာပါ okay အခုပြန်ပြီးတော့စပြီဆိုတော့ဒီကနေပြန်စတယ်ပေါ့နော်ဘယ်ကနေပြီးတော့ boot ပြန်လုပ်ချင်တယ်ပေါ့ဥပမာ USB ကပြန်လုပ်မယ် USB hard drive ကိုပြန်ပြီးရွေးပေးမယ်ဆိုလို့နောက်တစ်ခါ Windows ပြန်လုပ်နေဦးမှာသူအဲ့တော့ကျွန်တော်တို့ကအခုစမယ်ဆိုတော့ ਨੇ ခုနကကျွန်တော်တို့SSD ကိုတွားရွေးပေးရမှာเนาะ Windows တင်ပြီးသား hard disk ကိုတွားရွေးပေးရမယ်ပြီးတော့ကွန်ပျူတာကနေပြီးတော့ USB stick ကိုထုတ်လိုက်ပါတော့ခုန Windows USB stick ကိုဖြုတ်ထားပြီးတော့မှခုနကျွန်တော်တို့ Windows တင်ထားတဲ့ hard disk ကနေပြီးတော့ boot လုပ်ပေးပါအခုကျွန်တော်ရွေးထားပြီးပါပြီဒါပေမဲ့ boot မလုပ်သေးဘူးဘာဖြစ်လို့လဲဆိုတော့ကွန်ပျူတာကနေပြီးတော့ USB ကိုအရင်ဖြုတ်ပါအောင်မယ် okay နားပြီးဆောင်ပါဖြုတ်လိုက်ပါပြီကျွန်တော်ကွန်ပျူတာကနေပြီးတော့ USB ကိုဖြုတ်လိုက်ပါပြီဒီမှာပါကျွန်တော်စာရီမြင်အောင်လို့lighting ကို enter ချထားတာเนาะကွန်ပျူတာကနေ USB ကိုဖြုတ်လိုက်ပြီဖြုတ်ပြီးပြီဆိုတော့မှကျွန်တော်တို့ခုနက Windows တင်ထားတဲ့ solid state SSD ကိုကျွန်တော်တော့ရွေးပေးပါမယ်ကျွန်တော်ရှိမှဒါလည်း Windows တင်ထားတဲ့ဟာပဲ Hitachi ကလည်း Windows တင်ထားတဲ့ဟာပဲအခု colorful မှာ SSD မှာထပ်ပြီးတက်တင်တာWindows နှစ်ခု Windows တင်ထားတဲ့ hard disk နှစ်ခုရှိလို့ကျွန်တော်ဒီလိုမျိုး F12 ကိုနှိပ်ပြီးတော့ boot menu ကိုခေါ်ပြီးတော့ကိုဘယ်ဟာနဲ့ဘယ် hard disk နဲ့ Windows တက်ချင်လဲဆိုတာလည်းရွေးပြီးလို့ရပါတယ်เนาะကျွန်တော်ဒီကလည်း Windows တင်ထားတဲ့ဟာပဲဒါလည်း Windows အခုအသစ်ထပ်တင်တာအခုဒါနဲ့ Windows တက်မယ်ပေါ့နော် command ပေးလိုက်ပြီးနှိပ်လိုက်တယ်ခဏလေးစောင့်ပေးပါ Windows တင်နေပါပြီ Windows တင်တယ်မဟုတ်သူက Windows ကတင်ပြီးသား Windows အထက်မှာ hard disk ထဲမှာရောက်သွားပြီအဲ့ဒီသူဟိုဟာ ready လုပ်နေပါနော်ဒီ
ကယ်ဝင်လို့အားလုံးတက်ပြီးသွားပြီဆိုလို့ရှိလို့ရှိရင်တော့မြန်ပါတယ် SSD ထဲမှာဖြစ်တဲ့အတွက်ကြောင့်အခု setting ချတာဖြစ်တဲ့အတွက်ပဲအဲ့မှာ let's start with region ဘာညာပေါ့နော်အဲ့တော့ United States ရွေးလိုက်တယ် United States ကတော့ရွေးရမှာပဲ just a moment it's the right keyboard layout US okay ဒါ want to add second keyboard layout skip လုပ်လို့ရတယ်နော်ဘာမှမဟုတ်ဘူးနေပြီးလိုက်တယ် next နေလိုက်တယ် create super memorial password မထည့်ပါဘူး password မထည့်ပါဘူး next ကိုထပ်နေတယ်အမ choose browser setting for the device ပါညာအဆက်ပေါ့အဆက်မလုပ်လို့လည်းမရမှာမရတဲ့ဟာကြီးအဆက် yes ကိုတန်းဟပ်ကပါညာကဲတရင်ဒါကိုနဒါ no မလုပ်နဲ့ hi we getting everything ready for you this might take several minutes don't turn off your PC မပိတ်ပါနဲ့လေမပိတ်ပါဘူးလို့ almost there ဒါဆိုလို့ရှိရင် Windows တက်လာပါပြီဒါက Windows 10ပေါ့နော် Windows 10တင်ပြီးပါပြီအမ my computer ဖွင့်ကြည့်လိုက်မယ် my computer ဖွင့်ရရှင်ဒီမှာ SSD ထဲမှာပါဒါ SSD ထဲမှာတင်ထားတာပါဒါကခုနကကျွန်တော်ရဲ့ဟိုပါနော် Windows အဟောင်းနော် Windows အဟောင်းအမ graphic card driver တော့တင်ရအောင်ပဲ VGA card driver တော့တင်ရအောင်ပဲအဲ့ VGA card driver ကိုဘယ်ကတင်မလဲဆိုလို့ရှိရင်တော့ဒါ Windows တင်တဲ့ဟာတခုပဲဆိုတော့နောက်မှာပဲ VGA card တင်တဲ့ဟာကိုဆက်ရှင်းပြမယ်နော်ဒီထီကတော့ Windows တင်တာပြီးသွားပါပြီโอเคအခုကျွန်တော်တို့က Windows တင်ပြီးသွားပြီပေါ့နော်အားလုံး Windows တင်ပြီးသွားပြီဆိုတဲ့အချိန်မှာကျွန်တော်ကဘာလုပ်ရမလဲဆိုတော့ driver တွေတင်ရမှာပေါ့ motherboard driver တွေတင်ရမယ် graphic card driver တွေတင်ရမယ် audio driver တွေတင်ရမယ် driver တွေတင်မှုအတွက်ကကျွန်တော် software ထဲမှာကျွန်တော်ကဘာလုပ်လဲဆိုတော့အရင်တော့ DVD အချက်တွေရှိတယ်အချက်တွေကိုအကုန်လုံးကျွန်တော် ISO file အဖြစ်ပြောင်းထားလိုက်တယ် ISO file ဆိုတာဘာလဲဆိုတော့အချက်လိုက်မထားတော့ဘဲနဲ့ကွန်ပျူတာထဲမှာအချက်သဘောအတိုင်းလေးပဲထားလိုက်တာISO file ကိုဘယ်လိုဟိုဖြည့်ရမလဲဆိုလို့ရှိရင်ကျွန်တော်တစ်ချက်ပြမယ်နော်ဘယ်ဟာနဲ့ဖြည့်ရမလဲ ISO file ဆိုဘာလဲဆိုတော့တစ်ချက်ပြမယ်ဒီမှာကျွန်တော် software ထဲမှာကျွန်တော်တစ်ချက်ပြမယ် ISO file ဆိုတာဒီလိုမျိုးပေါ့ NRG နဲ့သူကရှိတယ် VGA driver gigabyte NRG အဲ့လိုမျိုးကျတော့ system k NRG DVD TMBAT DVD other NRG NRG နဲ့ဖြစ်နေ NRG ကအကုန်လုံး software တွေကြီးပဲ software တွေကိုကျွန်တော် copy ဟိုကလောက်တာလေ image ရိုက်ထားတာပေါ့နော်အဲ့ဒါကိုကျွန်တော်ဘယ်လိုပြန်ဖြည့်မလဲဆိုတော့ကျွန်တော်မှာရှိတဲ့ Ultra ISO နဲ့ဒီမှာ Ultra ISO နဲ့ပြန်ဖြည့်မယ် Ultra ISO software ပေါ့နော် Ultra ISO software နဲ့ပြန်ဖြည့်မယ်ဆိုတော့ software တွေကို install မလုပ်ခင်မှာကျွန်တော်တို့ကဘာရင်လောက်ရလဲဆိုတော့ software တွေကိုဖွင့်ကြည့်လိုက်လို့ရှိရင်သူက setup.exe file ဆိုပြီးရှိတယ်အဲ့ .exe file တွေကို Windows antivirus ကနေပြီးတော့ဘယ်လိုပြောမလဲ virus file တွေဆိုပြီးတော့ဖြတ်ပလိုက်တာရှိတယ်တချို့ keygen file တွေဆိုလို့ရှိရင်သူက Windows antivirus file ကဟို virus file လို့သတ်မှတ်ပြီးတော့ဖြတ်ပလိုက်တာရှိတယ်အဲ့တော့ကျွန်တော်တို့ကဘာလုပ်ရလဲဆိုတော့ antivirus ကိုအရင်ပိတ်ကြတယ်အဲ့တော့ကျွန်တော် antivirus Windows security အဲ့ဒါကိုသွားမယ်သွားပြီးလို့ရှိရင် virus and threat protection တော့ရှိအဲ့ထဲကိုဝင်လိုက်ဝင်ပြီးလို့ရှိရင်ကျွန်တော်တို့က virus and threat protection setting နဲ့မှာ manage setting နဲ့ကိုတွားလိုက်တွားပြီးရင် real time protection ကိုခဏပိတ်လိုက်ပါပြီးလို့ရှိရင်အဲ့ဒါကိုပိတ်လို့ရှိရင်တော့ security alert တွေပေါ်လာတာပေါ့နော်အဲ့ဒါမျိုးချင်း show mode detail တဲ့ကိုဝင်ပြီးလို့ရှိရင်အဲ့ဟာကိုကျွန်တော်ဘာလုပ်ချင်လဲဆိုတော့ change point this notification အပြီးရမှာအမှပေါ်လာချင်းဒါလေးကိုနောက်တစ်ခါမပြနိုင်ဘူး never notify ပေါ့နော်အဲ့ဒါလေးကိုပိတ်လိုက် okay ပြီး yes နေလိုက် okay နော် real time protection ပိတ်လိုက်ပြီးထပ်မလာတော့ဘူးဒီကောင်လေးခဏပိတ်မယ်ခဏပိတ်ထားမယ်အကုန်လုံးခဏပိတ်ထားမယ်ဒါဆိုလို့ရှိလို့ရှိရင်ကျွန်တော်တို့ software ရဲ့ exe file တွေရဲ့အနေနဲ့ကင်းသွားပါပြီအဲ့တော့မှကျွန်တော်တို့ကဘာနဲ့လုပ်မလဲဆိုလို့ရှိရင် Ultra ISO အရင်ဆုံးတင်မယ် right click နှိပ်မယ်ပြီးလို့ရှိရင် run at administrator နဲ့ run လိုက်ပါနော် admin ကကျွန်တော် admin ပေါ့နော်ကျွန်တော်ခွင့်ပြုရပေါ့ okay next
software တင် accept ပေါ့နော် accept လို့ next နှစ်ကနှိပ်လို့မရ next နေမယ် next နေမယ် next နေမယ်တင်လိုက်ပေါ့နော် install ပြီးသွားပြီ launch ultra ISO finish mark ပေးထားတယ် finish နေလိုက်တယ်အဲ့ဆိုလို့ရှိရင်ပေါ်လာလိမ့်မယ်တော့ register လောက်ခိုင်းတယ်တော့ readme မှာရှိတယ် software တွေမှာ readme တွေဖတ် readme မှာဘာလုပ်ကြလဲဆိုလို့ရှိရင်အခုဒီမှာဆိုလို့ရှိရင်ဒီနာမည် copy ကူ control C ပြီးလို့ရှိရင်ဟိုဘက်ကိုပြန်သွားဒီမှာ register လုပ်တယ်မှာ enter registration code ဆိုရှိအောင်နေပြီးလို့ရှိရင် registration name မှာ control V เนาะတင်ပြီးခုနနှိပ်လိုက်တယ်ပြီးလို့ရှိရင် key copy ကူတဲ့ control C ပြီးလို့ရှိရင် registration code ထဲမှာထည့်လိုက်မယ် okay နှိပ်လိုက်မယ်ပြီးလို့ရှိရင် okay နှိပ်လိုက်အဲ့ဒါရင် please restart this program to verify your registration code ဆိုပြီးတော့ okay နှိပ်လိုက်ပြီးလို့ရှိရင်ဘာလို့ခါတော့ restart လုပ်ခိုင်းတာ哦အဲ့တော့ ultra ISO restart ပြန်လုပ်ပေါ့အဲ့ဒါဒီကပေါ်လာပြီเนาะဒီကပေါ်လာပြီဒါ ultra ISO software เนาะ software ကိုပြောပြနေရပြီးလို့ရှိရင် my computer ကိုပြန်ဖွင့်လိုက်တယ် my computer ကိုပြန်ဖွင့်လိုက်လို့ရှိရင်ကျွန်တော်ရဲ့ set ထဲမှာ DVD writer မတက်ထားဘူးเนาะဒါပေမဲ့ဒီမှာ CD drive G ဆိုပြီးတော့ writer တစ်လုံးပေါ်လာတယ်အဲ့ writer ကဘာလဲဆို image drive သူအတူ writer အတူအဲ့ဒီ driver မှာကျွန်တော်ကခုနကimage ရိုက်ထားတဲ့ software တွေကိုသွားပြီးတော့ဖွင့်ပေးရမှာအဲ့တော့ right click နှိပ်လိုက်တဲ့ ultra ISO mount ကိုရွေးလိုက်တယ်ပြီးလို့ရှိရင်ကျွန်တော်ခုန software တွေကိုသွားမယ် software တွေကိုဝင်သွားပြီးဆိုလို့ရှိရင်ခုနကကျွန်တော်အရင်ဆုံးဗာတင်မလဲဆိုတော့ motherboard driver တင်နေတာပေါ့နော် motherboard driver အရင်တင်လိုက်မယ်အမှ motherboard driver gigabyte အနာကြီးဆိုလို့ရှိရင်ကျွန်တော်တို့ကသူ့ရဲ့ original DVD အချက်ပေါ့ software အချက်ကိုကျွန်တော်က image ရိုက်ထားတာအဲ့ဒါနဲ့ open နှိပ်လိုက်မယ်အဲ့ဒါဒီ drive အတူထဲမှာလာပွင့်လိုက်ပဲ open မတွေ့လားပွင့်လာပြီနော် okay အဲ့ဒါဆိုလို့ရှိရင်ကျွန်တော်ကကြည့်လို့ရှိရင် list နဲ့ပဲကြည့်မယ် view ကို list နဲ့ပဲကြည့်မယ်ပြီးလို့ရှိရင်ဒီမှာ file name extraction မှာဆက်ချင်းမှာတော့ mark on ဟောင်းပိတ်ထားတဲ့ဒါမျိုးပိတ်ထားလို့ရှိရင်သူ့နောက်မှာ extraction တွေမပါတော့ဘူး extraction တွေမပါဘူးဆိုရင် exe file ပျောက်နေပါလိမ့်မယ် G ဆက်တဲ့ပဲရှိတယ်နောက်မှာဘာမှမရှိဘူး extraction ကိုကျွန်တော်တို့မြင်ရအလုပ်လုပ်ရတာပိုကောင်းတယ်အဲ့တော့ file name extraction မှာ mark လေး on ပေးလိုက်အဲ့ဆိုလို့ရှိရင်ဒီမှာ gset.exe run.exe အဲ့လိုမျိုးလေးပေါ်လာပြီအဲ့ဆိုလို့ရှိရင်ကျွန်တော်တို့အလုပ်လုပ်လို့ကောင်းတယ်အဲ့တော့စပြီးတော့ run ကြည့်လိုက်ကြတာဗောနော် Windows driver အချက်တွေမရှိတဲ့လူတွေဒီ Sun driver နဲ့ပဲ driver တင်လို့ရရင်เนาะပြီးတော့မှဖြစ်နိုင်လို့ရှိရင် internet လေးလည်းချိန်ပြီးတော့ driver လေးကို update လေးလုပ်ပေးလိုက်ပေါ့ဗျာเนาะအဲ့ဒါလည်းရတာပဲ Sun driver ပါ